저 그냥 주도하게래. 저런 세 얘들아 피부로 좀 그냥 주도하게래. 다음에 좀 그냥 다음에. 我啊，在安南港Hero Season做的系列吧，叫做，我啊，在安南港Hero Season，哎，比较了，叫做，我啊里的，哦，第，Mistake里的啊，哪里有特别的，对，特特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 特
mu yi ya le chon chon ko chon ti de da bdu ma ti ma mho pwe ta ko pyo le ti ma mho brother ko pyo yin le brother lo ni ni le khan na pi lo ya jin ma ja ma chon ko chon a ti thong chon blog di a sai ge de blog di pin man ge de da ro chon da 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 pyo lo yin le chon ko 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 bo ma tu do yi ba da ri ya le a pyo so a ma lu bu bya chon a le phit chin da a lo a pyo so ho a pyo so khan ne taw wa lo ma ni chon ko ko a lan chao man ko tae pi de ปกติเดียวหลูจนเสิกกูม้วยนี่เลยเปียติมะมิ่นๆแจ่นนี่เลยเปียไอ้หลอไอ้หลอยงแกงเกลาหลูจนเปลี่ยนเปลี่ยวเองเลยหัวผิดอูมเลยไอ้หลอไม่เปลี่ยวหรอกจนเปลี่ยวจินตาเลยอ่ะจนอย่างจู้ซ้าเกลาจนซีเยซุหลอผิดปุ๊ดแล้วจนอย่างจู้ซ้าเกลาดาเว้ยจนเปลี่ยวจินดาเว้ยเนาะ ဘာနေဘာနေတော့ညာမချေဘူးဒီလိုမျိုးဘာလို့အတိုင်းအတာတွေကျွန်တော်တို့ကပြောပြီးတာတွေကများနေပြီညာနေဆိုတာရက်စပက်ကလည်းကျွန်တော်တို့ကဘဝမှာမှတ်တိုင်ပထမဆုံးမှတ်တိုင်ဖြစ်တဲ့အခါမှာတော့ကျွန်တော်အဲ့ဒါယူကျွန်တော်ကောင်းကောင်းယူကျွန်တော်ကဟိုထားဝဲထုတ်လို့မွေကြီးလို့နှောက်နေရဗျအခုကျတော့ကျွန်တော်တို့ကတတိယချင်းများဆိုတာဖြစ်ဆိုတာကိုကျွန်တော်ကထက်လမ်းထဲချိန်မှာကျတော့စိုက်ကတော့နည်းပြောင်းသွားပြီစို
ောက်မြင်တာစောတဲ့လူငယ်တယောက်အနေနဲ့အားနည်းနည်းသိတဲ့အတိုင်းသိတဲ့အတိုင်းတော့ဖြစ်သွားတယ်ဟိုတော့ဒါတော့တချို့အရာတွေဆိုလို့ရှိရင်လည်းပြတိတ်ဖုံးဖုံးဝိပိထားကြတယ်မလို့ပါဘူးเนาะဟိုဒါကတော့ဟိုလူဆိုတာတော့ဗျာမှားဘူးကမှားဘူးမှာပဲဟိုကဘယ်လိုပြန်ပြီးတော့ဒါကိုလမ်းကြောင်းပြန်တဲ့မလဲကျွန်တော်အရန်ကျေစုတယ်မီဒီယာတွေကိုကျေစုတင်ပါတယ်ကျွန်တော်လေးကျွန်တော်အဲ့ကာလမှာလေကျွန်တော်အများကြီးပဲကျွန်တော်ပြောခဲ့တဲ့စကားတွေတော်တော်မှားခဲ့တာဗျာစကားအူကမှားတာเนาะစကားနောက်မှာတရားတွေပါတယ်အဲ့တော့ကျွန်တော်ဘယ်သူပဲအရာတွေကဆောက်ရှောက်လဲကျွန်တော်မသိဘူးကျွန်တော်တကယ်မသိတာပါဒါပေမဲ့အဲ့ဟာတွေကိုကျွန်တော်ပြန်ကြည့်ရင်းနဲ့မှာကျွန်တော်တကယ်ကျေစုတင်တယ်ကျွန်တော်မှားခဲ့တဲ့မှားတွေကိုကျွန်တော်ပြန်ကြည့်ပြီးဟာဒါကိုငါဒါကိုပြန်တဲ့ရမယ်အာတယ်လို့ဆိုဒါကိုပြန်တဲ့ရမယ်ဆိုပြီးတော့အဲ့တော့ကိုကတဖြည်းဖြည်းနဲ့အဲ့တော့ပဲမှားခဲ့တာကိုပဲကျွန်တော်ကျေစုတင်တယ်အဲ့ထက်သာမှားရင်တော့ကျွန်တော်သွားပြီကျွန်တော်မှရွေးချယ်ပိုင်ခွင့်မရှိတော့ရွေးချယ်စရာလမ်းကြောင်းရှိမှမဟုတ်တော့အခုဆိုကျွန်တော်မှတကယ်တော့အဲ့ဒါတော့အားလုံးယုံကြည်စေချင်ပါတယ်ကျွန်တော်လူကြီးတွေကိုလည်းဆရာလောက်တာမဟုတ်ပါဘူးဒါကိုထက်တိတက်နားလေလူတွေအတွေ့အကြုံချင်းချက်တဲ့လူတွေအများကြီးရှိပါတယ်ဒါကတော့ကျွန်တော်အပေါ်မှာဟိုကျွန်တော်လက်ဆင့်ကမ်းပြီးတော့ပြောပြနိုင်မဲ့လူနားလေကျွန်တော်အပေါ်မှာကျွန်တော်ပြောချင်တာလေးကိုသဘောပေါက်မဲ့လူတွေတော့ကျွန်တော်ပြောပြချင်တာတကယ်ကိုတကယ်ကောင်းတာလို့ကောင်းတာလို့လို့ရှိရင်တကယ်ကောင်းတာဖြစ်တယ်ဆိုတာဒီတော့ရှိတယ်ဗျာကျွန်တော်ကတပင်းနဲ့ဒီလူပေါ်စေနာထားလိုက်တယ်ဆိုဒီလူရဲ့စေနာကိုယ်စီပြန်လာတာတော့ဒါလုံးဝမလွဲမသွေတတော်မှန်တယ်နော်ဒါမျောလင်းကြတော့မထားဘူးဒီအရင်တွေများသမေမုံပြန်လာပါတော့ပြန်လာတော့ပြန်လာတော့ပြန်လာတော့နော်အလင်းပြောင်းညမှာငါပြောင်းထဲမုံပြန်လာပါတော့ပြန်လာတော့ပြန်လာတော့ပြန်လာတော့ကျွန်တော်များအားလုံးကိုကျွန်တော်ဟိုဟိုဘဝမမြင်မမေ့စေချင်ပါဘူးเนาะကျွန်တော်အဲ့အွယ်လीအဲ့အွယ်မှာကျွန်တော်
สักคือจนเอาเมียมาเลยเปียดีรีสเปคเอาเมียมาเลยเฉยมันจนบ่ฮ้ําไปบ่บ่ฮ้ําไปลูไม่เทนอูเนี่ยอริก็รอลูลูไม่เทนน่ะเว้ยไอ้อะล่ะซูว่าเลยมั้ยไอ้อ่ะผิดเลยมั้ยจิ้งนี่ผิดเลยมั้ยเปียไอ้ยวยมาอ่ะจังดีกรีดีอยู่มาด่าผิดเลยมั้ยสรว่าတော့အတွေ့အကြုံကျွန်တော်အတွေ့အကြုံတိတိလေးပါဒီအတွေ့အကြုံတိတိလေးအရတော့ဒါမျိုးလေးတော့ရှိတယ်အဲ့တော့ဒီရွေမှာဒါမဖြစ်ဘူးအတွက်တော့ဒီချိန်မှာ why won't နည်းနည်းလေးအဲ့ကလာမှာဆိုတော့ကျွန်တော်ကတော့တချို့အရာကြီးကျတော့ကျွန်တော်လှုပ်ပေးထားတယ်ဒါပေမဲ့မတိမလားထိန်းကြောင်းတာလည်းရှိတယ်ဒီလိုပဲတယောက်နဲ့တယောက်ကချိတ်ဆက်နေတာအဲ့တော့မှားတော့မယ်ဆိုရင်တော့ထိန်းပြီးဘူးအတွက်တော့တယောက်တယောက်တော့ရှိနေတင်တာပေါ့လေဒါပါပဲအခုကကြတော့အရန်လွယ်ဝလိုက်ပါဟိုဒီ Facebook တွေပါညာဒီလို application တွေမှာလေကိုတခုလောက်လိုက်ပြီဆိုအဲ့ဒါကြီးတွေကမှတ်တမ်းကြီးတခုလိုကြံခဲ့မှာဗျအဲ့တော့တခုလောက်ပြီဆိုရင်တော့မစင်းစားစားလောက်ပြီးတော့ပေါ့ဘယ် intention please လောက်တာတော့မှနည်းနည်းလေးအဲ့အဲ့လိုကြီးဖြစ်နေတယ်နည်းနည်း Twitter ကြံစားပြီးတော့မှအာဒီလိုလားဒီလိုလားဒီလိုလားဆိုပြန်ပြီးတော့ပြန်လောက်နေရတယ်ဗျအဲ့ဒါရောရှိတယ်